TH consonant sound ဘီတန်2မျိုးရှိတယ်။နဲ့ ဆိုပြီး2မျိုးခွဲထားပါတယ်။ရှာနဲ့ထားအတန်ထွက်ပုံချင်းတူပေမဲ့စကားပြောတဲ့အခါမှာအတန်ထွက်အနေငယ်ကွဲပါတယ်။ဘယ်လိုကွဲတယ်လဲဆိုရင်က voiceless မြန်မာနဲ့ဆိုရင်အကောတာအခရာတိုင်ရင်က voiced sound မြန်မာနဲ့ဆိုရင်ကောတာအခရာတန်ပြင်းတန်ထင်းပေါ့ဗျာနဲ့အတန်ဘယ်လိုကွဲတယ်လဲဆိုတော့နှိုင်းရှင်းကြအောင် think that thank them thought though cloth smooth ဒီဗီဒီယိုမှာ consonant sound TH အတန်ဘယ်လိုထွက်ရမလဲဆိုတော့ကိုရှင်းပြတော့ပါမယ်အတန်ထွက်ဖို့ရှာထိတ်ကိုအပေါ်ပိုင်းသွားနဲ့အောက်ပိုင်းသွားရဲ့အကြားမှာထားရပါမယ်another bathe bother breathe either further leather smooth then that there these they those thus together